ပြောပြောမပြောပြောကြိုက်လို့ဖြစ်ဖြစ်တော့ဖြစ်ကြတယ်ရက်တော့တိုင်အသေးကိုပျက်စီးစေတာအမှန်ပါလီဗိုလင်ဖို့ကအသေးပုံမှန်အလုပ်လုပ်စီအားဖြစ်ပြီးပါတယ်တင့်အသေးကိုလီဗိုလင်ဖို့နဲ့ပြင်နေလို့ဒါမှဘဝကိုကျန်းကျန်းမာမာနဲ့ဆက်သွားနိုင် Mega We Care အဲဒါဆိုကျွန်တော်တို့3ချိန်မြောက်ပေါ့3ချိန်မြောက်ပြောပါတယ်ဗာတောင်ကူကကြောက်ဒါမမွေးတာပဲရှိကိုမျိုးလိုဖြစ်နေတာမင်းသားဆက်ဖြစ်တဲ့ကတိတ်ဆော့လောက်ကလည်းဆက်ဝင်လာတဲ့ကဒီဥက္ကရာကြီးပေါ့ဥက္ကမကြီးတို့ကဟိုနေနေကျွန်တော်တကြံကိုခေါ်နေကြဆိုအဲ့လိုမျိုးပေါ့နော်ဟိုနောက်ပိုင်းဝင်ခင်းလာရပါတော့ချောက်လေးကိုဖို့ချစ်တို့လမ်းခေါ်ရနေတော့ချောက်လုတ်ဖြစ်သွားတဲ့ခါကျတော့ရေးလဲရင်းနေွားတော့အမြဲတမ်းလာပြစ်နေတော့တနေ့မှနှစ်ချိန်တော့ကပုံမှန်လာပြစ်နေတော့ကိုမျိုးလိုဖြစ်သွားတယ်ဟုတ်ပြန်ချစ်ဖို့ကောင်းတဲ့မျိုးလေးပါအာကျွန်တော်တို့နိုင်ငံဘင်းမင်းမြတ်တွေထွက်တဲ့မျိုးပေါ့နော်ပြတောင်မှဥက္ကရာကြီးကဟိုမျိုးလေးကိုပို့ပြီးတော့ဟိုပို့ပြီးတော့ကြီးကြပ်ခန်းတော်လုပ်ပေးတယ်ဟာကျွန်တော်တို့လည်းအာဒီမျိုးမှရှိရကျွန်တော်ဒါကျွန်တော်ရဲ့ transmission ပြည်သက်တွေပေါ့နော်သူနဲ့ဟိုရင်းနှီးတွေ့ရတယ်အပြောပါတွေ့ရတယ်ဟိုပါပြောအရင်လက်ချစ်စရာကောင်းတယ်အရင်လက်ပြောဖို့လည်းကောင်းတယ်ဘိုက်တွေလည်းဟိုဒီပွဲမှာပါဝင်ရတွေ့လည်းပါပြောဂုဏ်ယူပါရဗျဟောခက်ခဲဆိုတော့စင်တစင်ပေါ့နော်စင်တစင်ကတော့သူဒီမှာဒဏ်ရရောနည်းနည်းလေးတက်တာရှာတဲ့ဟာလေးရောရှိရအောင်အဲ့ဟာလေးပဲကျွန်တော်ဘာမှမရှိပါဘူးအာပြီးတော့ဟိုကျွန်တော်ဒါနှစ်တိုင်းစင်စီးနေကြဆိုတော့လေအမြဲတမ်းဟိုဘာမှတိတ်တော့ခက်ခဲမရှိတော့ဘူးဟုတ်လက်ရှိကကျွန်တော်က29မရတဲ့မြစ်တာဆိုတော့ဇလန်တွဲရိုက်နေတယ်အဲ့ပြီးတော့ကျွန်တော်ဗီဒီယိုလေးတကားရိုက်ဖို့ရှိတယ်ဟုတ်အဲ့ပြီးဇလန်တွဲပဲပြောင်းမှာပါဟုတ်ရုပ်ရှင်ကကျွန်တော်ရိုက်ထားတာလေးရောရှိတယ်ဒါပေမဲ့အခုနောက်ပဲကျွန်တော်ရုပ်ရှင်နည်းနည်းလေးပေါ့နော်ဟိုဟိုလိုမရိုက်ဖြစ်တာမရိုက်ဖြစ်တာဆိုတော့လာငားရယ်ဒါပေမဲ့ကျွန်တော်အဲ့လိုဇလန်တွဲက3လ2လပါပြီးသွားပြီသူ့လိုချင်တဲ့ရက်နဲ့ကိုယ်နဲ့အဆင်မပြေဘူးပြီးတော့ကျွန်တော်ကရုပ်ရှင်မှာကျောင်းကျွန်တော်ဟိုခေါင်းဆောင်သွားနေတာမရှိသေးဘူးဟိုကိုကိုယုံကြည်မှုရှိတယ်ကျွန်တော်မရိုက်သေးရလဲပါတယ်အဲ့လိုပေါ့နော်ဟိုဒီကွအနေထားပါတော့မရိုက်ဖြစ်သေးရအဲ့ခါကျတော့ဟိုမင်းသားကြီးပါတယ်ကျွန်တော်တို့ senior ရှိရင်မင်းသားကြီးပါတော့သူတို့ရိုက်ရကအဓိကဟိုကျွန်တော်ကဟိုလာငားရှင်မှာကျွန်တော်ရိုက်ရအဆင်ပြေခါကျတော့ဟိုအဲ့လိုပါတော့ကျွန်တော်မပါဖြစ်သွားတာအဲ့တော့ဟိုရုပ်ရှင်နာရိုက်ထားရတော့တင်နာတင်မက်ကာရစတိုက်ရှိရယ်ကိုကဆက်ကတော့ရှိရယ်ဒါပေမဲ့ဟို၄၅၆လောက်ရှိကျွန်တော်မရိုက်ဖြစ်တာလားအဲ့လိုပါတိုက်နေရတော့၃နေကတော့လွတ်သွားရယ်ကျွန်တော်အဲ့တော့ကျွန်တော်ဒီဇလန်ရက်နဲ့ဗီဒီယိုဘက်သွားနေဟုတ်အဲ့လေဇလန်ရက်ရဲ့တို့ကဇလန်ရက်တို့ဘာမှမပေါ်ကျွန်တော်လည်းပိုးခက်ဆိုတော့လေဟိုကိုညီမလေးလိုဖြစ်နေရလေကျွန်တော်နဲ့ပဲစရိုက်လာတာဟိုအများကြီးပဲအော်သူကဟိုချစ်တူလည်းရနေတယ်သူကဟိုအင်းတော့ဘောလုံးဆိုသူလုံးလာပြတော့သူမသိဘူးအိုးကြောင့်သူအားကျုံမှတည်းအားပေးတယ်အော်ဘာမှမဟုတ်ဘူးသူအားပေးရလေဟိုချစ်စရာကောင်းလို့ဒီတိုင်းရိုက်ထားတာပြီးတော့မုတ်ကျွေးရဆိုတာလည်းလို့ပေါ့သွားရှင်းမှာဆိုတဲ့မှာကိုအတင်းကန်နေချိန်မှာသွားပြီးတော့သူကစကားမပြောရဘာဖြစ်ညာဖြစ်တယ်ဆိုရင်ဟိုမှာစိတ်နှောက်ချက်ဖြစ်မှာလေအဲအကြောင်းအာပါစားရပါဖြစ်ချင်လဲပေါ့အဲ့လိုလေးမြောက်ပင့်တာဟောအေးပါလေအပြင်းပေါအေးပါဒါပေမဲ့ကြိုပြီးတော့စိတ်ပူပါဘောနော်သူကလို့သူ့စိတ်ကကြီးတယ်တခါကြရဲအဲတခါကြကြီးရဲသူ့စိတ်ကလို့ဟိုအရင်နေဆိုစိတ်ကကြီးရဲကျွန်တော်ကိုချစ်ဖို့ကောင်းတယ်စိတ်ကြီးတယ်တခါကြတဲ့မှာတခါကြဝင်းနေလွယ်တယ်အာဟိုငိုတတ်တယ်အဲ့လိုလေးရှိတော့ဘာမှမဟုတ်ဘူးကြာလေးပြတ်သားသွားရှာနေမှာဆိုအပြော်လေးပါပဲကျွန်တော်ကနေရောက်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 အဲ့နေရာဟိုတယ်မရှိဘူးလေဟိုတယ်မရှိဘူးအဲ့မှာရှိရဲ့နေရာပေါ့နော်ခုနကကန်းကြီးကကျွန်တော်တို့ဧည့်သည်ထားတဲ့နေရာမှာကျွန်တော်နေကြတာခန်းထဲမှာတီဗီမပါဘူးအဲကွန်တော့ရေချိုးကတော့ပါတော့အပြင်မှာကျွန်တော်စုကြည့်တော့အမှုပြရှင်ပြောပါစုကြည့်ကြအောင်အဲ့ဘာမှမဟုတ်သူကဖြစ်ပြတယ်ဟာဝန်နိုင်တာဟာဖြစ်ပြတယ်တော့ကျွန်တော်မသိအောင်နောက်ကလာသူတို့ကရှင်းမထိုင်ကြီးနောက်ကလာပြီးတော့သူခိုးရတာဘာပဲပြည်သက်တဲ့အားလေးဗီဒီယိုလေးကိုကြည့်ရပါပဲချစ်ကြရလေဒါအောင်သူလဲပါပြောအဲ့သူ ਈ သားအားပေးရအဲ့လိုအားပေးရဆိုသူလည်းသဘောကျတယ်ဘာမှမဟုတ်အမှတ်တည်းနဲ့ရိုက်ထားရတာဟုတ်ဟောပြိတဲ့အားလုံးအခုတစားတိုင်းမှာပြောပါနဲ့ပြောရှင်းနိုင်ပါစေပေးနေကြည့်ကြပါစေလို့ဟုတ်